ဖွဲ့စည်းပုံပြင်ရေးနဲ့ပတ်သက်ပြီးကျွန်တော်တို့ပြည်သူတွေမှာဝေးရန်ရမယ်88မျိုးဆက်ចောင်းသားကောင်းဆောင်ဦးမြအေးကိုဒီကနေ့မတ်လ10ရက်နေ့မှာအလုံနဲ့ထောင်တန်းနှစ်နှစ်ကြာခံစေဖို့စစ်ကောင်စီကအမိန့်ချလိုက်ပါတယ်။ဦးမြအေးရဲ့အသက်56နှစ်ပြည့်တဲ့မွေးနေ့မှာအမိန့်ချမှတ်ခံရတာလည်းဖြစ်ပါတယ်။ဆေးရနာတင်းချောင်းမကြီးညာမီနိုင်ပိုင်းလူကလေးကဖမ်းဆီးခံထားရတဲ့ဦးမြအေးဟာတစ်နှစ်ကျော်ကြာအမှုရင်ဆိုင်ခဲ့ရပြီးတော့မင်္ဂလာတောင်ကျွန်းမြို့နယ်တရားရုံးကတရားစွဲဆိုထားတဲ့လူမျိုးတစ်မျိုးကိုဖြစ်စေလူတစုကိုဖြစ်စေအထင်မြင်လွဲမအောင်တုံ့ဆုံမှုဆိုင်ရာပုံမှ905ဂန်းငယ်နဲ့အင်းစိန်ထောင်တွင်အထူးတရက်ခွဲမှာထောင်တန်းချမှတ်ခံရတာဖြစ်တယ်လို့သူ့ရဲ့ရှေ့နေဦးသက်နောင်ကမြန်မာနောင်းကိုပြောပါတယ်။ဟုတ်ကဲ့ချလိုက်ပါမြန်မာအလုံးနဲ့ထောင်တန်းနှစ်နှစ်ပါ။အဲရဲကနေပြီးတရားရုံးဆက်တင်ဟာကတော့သုံးလပိုင်းထဲမှာဖြစ်တဲ့ချုံရက်ကတစ်နှစ်တော့ရတယ်ဗျ။ချုံရက်တွေကိုစစ်ကောင်စီရဲ့တရားရုံးကထုံနှုတ်ခံစား권ပြုတ်ထားလို့တရားထက်မစွဲရင်တော့ဦးမြအေးဟာထောင်ထဲမှာတစ်နှစ်လောက်နေရအောင်ပါပါ။ပြီးခဲ့တဲ့2014ခုနှစ်နိုဝင်ဘာလကဦးမြအေးဟာတရုတ်နိုင်ငံကုမင်းမျိုးရှိမင်းသိန်းလို့ခေါ်တဲ့တရုတ်နိုင်ငံသားတရုတ်လူမျိုးထောင်လိုင်းရေးတဦးစီကိုမြမညဉ့်ညဉ့်ရင်ဖြစ်စဉ်နဲ့ပတ်သက်ပြီးအီးမေးလ်ပေးပို့ခဲ့ရဲဆိုပြီးပုံမှန်905ဂန်းငွေနဲ့အမှုဖွင့်ခံထားရတာဖြစ်ပါတယ်။ဦးမြအေးဟာအမှုအတွက်တရားခံပြသက်သေတွေမတင်သွင်းခဲ့ပဲကိုယ်တိုင်ထွက်ဆိုခဲ့တာဖြစ်ပါတယ်။အခုအမိန့်ချမှတ်မှုနဲ့ပတ်သက်လို့ဦးမြအေးရဲ့ရှင်းလင်းကအခုလိုမှတ်ချက်ပေးပါတယ်။ဆက်ဆိုထားတဲ့ဟာတွေနဲ့ဘာမှကျွလို့ငင်းနေတာမရှိဘူး။တရားသူဘက်ကလည်းတတိထင်ရှားပြန်ခဲ့တာမျိုးတွေလည်းမရှိဘူးပေါ့နော်။စာတန်းတွေမျိုးတွေမှာလည်းကျွန်တော်တို့ဟိုအီးမေးလ်တွေနဲ့ခုနတရုတ်နိုင်ငံသားမင်းသိန်းဆိုတဲ့သူနဲ့ကျွန်တော်တို့ဆက်သွယ်ကြည့်လို့ဆိုပြီးတော့ဆက်သွယ်ထားမိမယ်။တရားသူဘက်ကတော့အဲ့ဒါတွေကိုထင်ရှားပြန်နိုင်ငံတွေမရှိဘူးပေါ့နော်။မရှိဘဲနဲ့ကျွန်တော်တို့အေးအေးနဲ့နေထိုင်တဲ့လူပေါ်ကိုအခုလိုမျိုးမတရားဖမ်းဆီးပြီးတော့မတရားတရားစခန်းတွေမှာထောင်ဒဏ်ချမှတ်ခဲ့တယ်ပေါ့နော်။အဲ့ဒီပုံမှာတော့ကျွန်တော်တို့ကတော့ဟိုဆက်သွယ်ခံရနေတဲ့အများကြီးပဲနစ်နာတယ်ပေါ့နော်။ညာကြီးကလည်းလက်ရှိမှာဦးမြအေးရဲ့ကျမ်းမာရေးအခြေအနေဟာတိတ်အကောင်းကြီးမဟုတ်သေးပဲစေယုံပြဖို့စာတင်ထားတာနှစ်ပတ်ကျော်ရှိနေပြီမဲ့အချင်းထောင်ဘက်ကခွင့်မပြုသေးဘူးလို့သူ့ရဲ့ရှင့်နေကပြောပါတယ်။သူဟာခြေထောက်အနာပိုးဝင်တဲ့ယောဂနဲ့နှလုံးယောဂကြောင့်ပြီးခဲ့တဲ့နှစ်အောက်တိုဘာလလောက်ကပြင်ပစေယုံတက်ပြီးဆေးကုသမှုခံယူခဲ့ရပါသေးတယ်။ကျမ်းမာရေးအခြေအနေကတော့တိတ်မကောင်းသေးဘူးကြာအပြင်စေယုံကိုပြောင်းဖို့ပြောထားမိမယ်လို့ပြီးခဲ့တဲ့ရုံချင်းပြီးခဲ့တဲ့ပြမယ်ကကတော့သူ့ကိုအပြင်ပေးမထောက်ဘောနော်အဲ့ဒီတော့စာတင်ထားတယ်လို့ပြောတယ်သူအင်းကျန်လေးခုနအရင်တန်းရာတွေကအရင်ကြားရတဲ့ဟာတွေကသူရှင်းကိုကျမကြီးကဆက်ပြဖို့အပြင်ရှင်းကိုဆက်ပြဖို့ရှိတယ်လေဘိုးရင်ကအခုအရင်ရက်တွေတော့အရင်ချင်းကြီးကတော့သူရှင်းကိုအပြင်ရှင်းထားတယ်မယ်ရှင်းကိုမခါကအခုမပေးမထတာတော့နှစ်ချင်းတော့ရှိတယ်လို့ပြောတယ်အဲ့တော့ဒီနှစ်ထပ်ပြီးရှင်းကိုပြဖို့လည်းသူစတင်ထားတယ်ပေါ့နော်ပြောထားတယ်လို့ပြောတယ်အဲ့မဲ့ဒါအဲ့ဒါတော့ကျွန်တော်ဘာမှတော့မသိသေးဘူးဗျာ88ကျောင်းသားကောင်းဆောင်ဦးမြအေးဟာရှစ်လေးလုံးရေတော်ဘုံအပီ1989ခုနှစ်ကဖမ်းဆီးခံရပြီးတော့ထောင်ဒဏ်10နှစ်ချမှတ်ခံခဲ့ရပါတယ်။1996ခုနှစ်မှာပြန်လည်လွတ်မြောက်လာပြီး2000ခုရှိုးဝါရောင်တော်လန်ရေးမှာထပ်မံဖမ်းဆီးခံရကထောင်ဒဏ်65နှစ်အထိချမှတ်ခံခဲ့ရသူဖြစ်ပါတယ်ခင်ဗျာ။ဖမ်းဆီးဖို့တည်ရေးမှာတော့တစ်ဖက်သေးမှာပဲအားလုံးကိုရပ်ဖတ်မယ်လို့ကျွန်တော်ပြောချင်ပါတယ်။